ยามปีเนี่ยรายก็มีมาออโตบาลางายันนี่ก็กยามปีเนี่ยดิโมแครติกปาร์ตี้ KYSDP เนี่ยกยามมิวตาปาร์ตี้ KNB รูปบางมีลุยอา 2,000 หลอกไซเกรีริการีเนี่ยซิแตนแลเมเซราริปิลุเกบาระဒေသခံတိုင်းရင်သားတကြွလှစားသူတွေနဲ့ဖွဲ့စည်းထားတဲ့ကယားပြည်နယ်ဒီမိုကရက်တစ်ပါတီနဲ့ကယားမျိုးသားပါတီတို့ဟာမဟာမိတ်ပါတီတွေအဖြစ်ပူးပေါင်းဆောင်ရွက်နေပြီးရည်တည်ချက်သဘောထားတွေလည်းတူညီတယ်လို့ကယားမျိုးသားပါတီဥက္ကဋ္ဌလည်းဖြစ်တယ်လို့လာမယ့်ရွေးကောက်ပွဲမှာကယားပြည်နယ်မဲဆဲမျိုးကနေဝင်ရောက်ရှင်ပြိုင်မဲ့ပြည်နယ်လှတော်ကိုယ်စားလှယ်လောင်းခွန်ပီထုကပြောပါဗျာဒီနေ့လိုမျိုးပေါ့နော်လူရင်းအား 2,000 ကျော်လောက်ကလာပြီးမှဝိုင်းရတဲ့ဟာတွေကအဓိကကကဲပြင်းတော့မရှိတဲ့လူငယ်တင်ဖွဲ့တွေပေါ့နော်လူငယ်တွေပါတီဝိုင်းရံချင်တဲ့လူထုတွေဖက်ကပေါ့နော်စီစဉ်တဲ့ပွဲဖြစ်တယ်ပေါ့နော်သူတို့ဆိုတော့သူတို့ကတော့ဒီကဲမျိုးသားပါတီနဲ့ကဲပြင်းတဲ့ဒီမိုကရက်တစ်ပါတီကိုတရားရခွင့်နဲ့ဝိုင်းရံတယ်2020မှာတော့ကျွန်တော်တို့ကဲပြင်းတဲ့ဒီမိုကရက်တစ်ပါတီနဲ့ကအဓိကကပြင်းတဲ့အဆင့်မှာတော့ဟိုနိုင်ငံရေးပေါ့နော်လက်တွေ့ဖို့မဟာမိတ်အနေနဲ့ကျွန်တော်လုပ်တယ်ဒါပေမဲ့ကိုပါတီသူ့ပါတီပေါ့နော်လူလူလာတော့ရှိပါတယ်သူတို့ရဲ့ဆုံးဖြတ်ချက်တော့အများစုတော့ဝင်ပြန်ရောဒါပေမဲ့ကျွန်တော်တို့အဓိကကတော့ဒီမက်ဆန်နယ်တွေခွဲမဝင်ပြန်လဲသူလိုဖြစ်သွားတာပေါ့နော်ကျတော့ကျွန်တော်တို့ဒီဟိုဒေတာခံမာမိတ်လို့ပေါ့နော်ဒါတော့ဟိုအဲ့လိုတော့သဘောဖြစ်သွားတော့ပေါ့နော်အဲသဘောတူညီမှုကတော့ရွေးကောက်ပွဲအတွက်ရဲ့နောက်ဒီမော်ဒါဘိုင်းမှာတော့ကျွန်တော်တို့နှစ်ပါတီကတော့တူးတူးတွေ꿰တာတော့မရှိဘူးပေါ့နော်ကျွန်တော်တို့မော်ဒါနဲ့သူတို့မော်ဒါတွေတော်များကတူညီတော့နော်ခွန်ပီသူက2008ဖွဲ့စည်းပုံအခြေခံဥပဒေကိုကန့်ကွက်ခဲ့တာကြောင့်2008ခုနှစ်မှာပဲ1400နှစ်ကြာခံခဲ့ရပြီး2012မှာပြန်လွတ်လာခဲ့ပါတယ်2015ရွေးကောက်ပွဲမှာ NLD ပါတီကိုအနိုင်ရဖို့လိုလားခဲ့သူလူလည်းဖြစ်ပါတယ်ဒါပေမဲ့အခုခွန်ပီသူဝင်ရောက်ရှင်ပြိုင်မဲ့မဲဆဲမျိုးဟာ NLD ပါတီကဝန်ကြီးချုပ်ဟောင်းဦးအေလဖောင်းရှိုဝင်ရောက်ရှင်ပြိုင်ရမှာဖြစ်လို့ပြိုင်ဆိုင်မှုပြင်းထန်မှာဖြစ်ပါတယ်။ပြည်နယ်အခြေစိုက်ဒေသခံတိုင်းရင်းသားပါတီတွေပူးပေါင်းပြီးရွေးကောက်ပွဲအနိုင်ရရင်ကယားပြည်နယ်လွှတ်တော်ကိုလွှမ်းမိုးနိုင်မှုဖြစ်တယ်လို့ခွန်ပီသူကဆက်ပြောပါတယ်။ကျွန်တော်တို့ပါတီကတော့ကျွန်တော်ရည်မှန်းတာကတော့ကယားပြည်နယ်ကိုကျွန်တော်တို့လွှမ်းမိုးနိုင်ဖို့ဖြစ်တယ်။အာသူတို့ပြည်နယ်လွှတ်တော်မှာပေါ့နော်ပြည်တော်စုလွှတ်တော်မှာပြည်တော်စုဆွေးရမှာကျွန်တော်တို့ခ ्यू မဆိုင်ဘူးပေါ့နော်တမရဘူးဖွဲ့ဖြစ်အာဘယ်ဆိုရတက်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ Q site မှာကတော့ကုပြင်းထဲမှာကုလူထုကိုပေါ့နော်အကောင်းဆုံးလူတော်မတယောက်အနေနဲ့အစီခံနိုင်ဖို့ဖြစ်တယ်လူထုကိုအပွင့်လင်းဆုံးနဲ့အကောင်းဆုံးမူဝါဒတွေနဲ့ပေါ့နော်ကျွန်တော်တို့လူထုကိုအလုပ်ကျွေးပြုချင်တယ်တပြည်နယ်လုံးမှာမဲဆန္ဒနဲ့34နေရာရှိပြီးကယားပြည်နယ်ဒီမိုကရက်တစ်ပါတီကနေရာ30ဝင်ရောက်ရှင်ပြိုင်မှာဖြစ်ကကျန်တဲ့4နေရာကိုမိဖက်ပါတီတစ်ခုဖြစ်တဲ့ကယားမျိုးသားပါတီကဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်ကယားပြည်နယ်အတွင်း2020ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်မဲ့ပါတီ73ပါတီနဲ့တတိမုတ်ကလတနင်္လာဝင်ရောက်ရှင်ပြိုင်ကြမှာဖြစ်ပြီးလက်ရှိအနာရပါတီ NLD နဲ့ပြည်ခိုင်ဖြိုးပါတီတွေဟာကယားပြည်နယ်ဒီမိုကရက်တစ်ပါတီနဲ့ကယားအမျိုးသားပါတီအတွက်အဓိကရှင်ပြိုင်ရမယ့်ပြိုင်ဘက်ပါတီတွေဖြစ်နေပါရဲ့ရှင်